အားလုံးပဲမင်္ဂလာပါ။ All in One Entertainment Channel ကနေကြိုဆိုလိုက်ပါတယ်။ဒီဗီဒီယိုကမြန်မာနိုင်ငံမှာဖြစ်နေတဲ့ကုန်စည်နှုန်းသက်တာတွေနဲ့ပတ်သက်တဲ့အကြောင်းတွေရယ်ဘယ်လိုကာကွယ်ရမလဲဆိုတာတွေရယ်ပြောပြပြီးသွားမှာဖြစ်ပါတယ်။အခုကျွန်တော်ပြောမယ့်အရာတွေကိုတည်ထားရင်ဇင်ဘာနိုင်ငံလိုမျိုးဈေးဝယ်မှုကိုတွန်းလဲနဲ့ကြေးရမယ့်အဖြစ်မျိုးတွန်းလဲတစ်ခုလုံးပေါ်မှာရှိတဲ့ငွေတွေထက်တွန်းလဲကပိုတန်နေတဲ့အဖြစ်မျိုးမဖြစ်လာအောင်ကောက်ွေးနိုင်ဖို့အကူအညီပေးပါလိမ့်မယ်။ကျွန်တော်ကတော့ All in One Founder မောင်ဟင်းမြတ်သူဖြစ်ပါတယ်။စကြတာပေါ့။မြန်မာနိုင်ငံမှာဖြစ်နေတဲ့စီစေးတက်တာ၊ကုန်စည်နှုန်းတက်တာတွေကိုနိုင်ငံတကာအခေါ်အဝေါ်အနေနဲ့ Inflation ၊ငွေကြေးဖောင်းပွားမှုလို့ခေါ်တယ်။ Inflation ဆိုတာဘာလဲ Inflation ဆိုတာကငွေတွေရဲ့ buying power ကျသွားတာပါပဲ။ဥပမာအရင်ကတထောင်နဲ့ဝယ်ရတာတွေကိုအခု1800လောက်နဲ့ဝယ်နေရတာမျိုးတက်စီကိုဥပမာအနေနဲ့တွေးကြည့်လိုက်ပေါ့ဗျာဒီလိုတွေကကျွန်တော်တို့တနိုင်ငံထဲမှာပဲဖြစ်နေတာလားဆိုတော့မဟုတ်ဘူးဗျာနိုင်ငံတိုင်းမှာဖြစ်ကြတယ်ဒီဇာကနိုင်ငံတကာကလက်ရှိ inflation ဖြစ်နေတဲ့ဇာဒီလောက်ထိဒုက္ခရောက်နေတာကိုဘာကြောင့်မရှိလို့လည်းမဖြစ်ဘူးဆိုတာဒီဗီဒီယိုရဲ့နောက်ပိုင်းနေကြမှတိကျပြောတာပေါ့အခုလောလောဆယ်မြန်မာနိုင်ငံမှာဖြစ်နေတဲ့ inflation ကဘာလို့ဖြစ်တာလဲဆိုတော့ကိုအရင်ပြောပြမယ် inflation မှာဖူးချိန်မဲ့ inflation ငွေကြေးလည်ပတ်မှုများလို့ဖြစ်လာတဲ့ငွေကြေးဖောင်းပွားမှုနဲ့ cost push inflationကုန်စည်နှုန်းအစမတန်ထိုးထွက်သွားတဲ့ငွေကြေးပေါင်းပေါင်းမှုဆိုပြီးတော့မျိုးရှိတယ်ဖူးချိန်မဲ့ inflation အနေနဲ့ပြောရရင်စကားစရဲ့အာဏာသိမ်းတာနဲ့ပတ်သက်ပြီးတော့အစိုးရဘဏ်တွေအပေါ်မှာလူတွေကယုံကြည်မှုတွေတဖြည်းဖြည်းပြောက်လာကြတယ်အဲ့ဒါကြောင့်ဟိုတလောတုန်းကဘဏ်ကနေငွေထုတ်တာတွေတော်တော်လေးဖြစ်သွားတယ်ဘဏ်ကနေငွေထုတ်တာကဒီလိုဖြစ်လာတာနဲ့ဆိုင်လို့လားဆိုတော့ဆိုင်နေဗျအဓိကအချက်တွေတဲကတစ်ချက်ပဲပြောရမယ်ဆိုရင်ဘဏ်ကနေငွေထုတ်လာပြီဆိုတော့အိမ်မှာပြန်စုထားကြတာနေတယ်ထုတ်ထားတဲ့ပတ်စံကို300တခုခုလိုအပ်မယ်ထင်တာတခုခုကိုဝယ်ရင်ဝယ်မယ်ရွှေဝယ်ပြီးပြောင်းစုရင်စုမယ်အိမ်ခြံဝယ်ရင်ဝယ်မယ်လုပ်ငန်းထဲမှာရင်းနှီးစိုက်ထုတ်လိုက်တာတွေလည်းရှိနိုင်တယ်ဆိုတော့တယောက်နဲ့မဟုတ်တော့ဈေးကွက်ထင်မှာငွေကြေးလည်ပတ်မှုတွေအများများလာမယ်ဝယ်လိုအားတွေအများများလာပြီးထုတ်ကုန်တွေကအလင်းမရောမရနိုင်တာမျိုးတွေကြောင့်ရှာပါမှုတွေဖြစ်ဒီကနေမှရှားလာတဲ့ပစ္စည်းတွေကဈေးတက်လာတော့ပေါ့ဗျာကုန်စည်တွေကတက်လာပြီးမဲ့လိုအားခကဈေးမမြင့်လာတော့အများစုဖြစ်တဲ့ခြေကံလူတန်းစားတွေကကျပ်တဲပြီးငွေကြေးဖောင်းပွားလာတာပေါ့နောက်တစ်ခုက cost push inflation ဒီငွေကြေးဖောင်းပွားမှုဖြစ်တဲ့အကြောင်းတွေကနံပါတ်1သဘာဝပေးအနေနဲ့နံပါတ်1ကုန်ချမ်းပြတ်လည်မှုနံပါတ်3အစိုးရဝါဒမာယွန်းမှုနံပါတ်4နိုင်ငံခြားယင်းနှီးမြှုပ်နှံမှုနေပါတာခြင်းဆိုတဲ့အချက်၄ချက်ကမြန်မာနိုင်ငံမှာအဓိကဖြစ်နေတဲ့အချက်ပဲတစ်ကတော့ပြောစရာမလိုတော့အောင်မြန်မာနိုင်ငံမှာတင်မဟုတ်ဘူးတကဘာလုံးမှာဖြစ်နေတာဆိုတော့အကုန်လုံးကတည်ထားကြမှာပါကိုဗစ်ရောဂါကြီးပေါ့ဗျာတည့်ရဲ့အကျိုးဆက်ကနှစ်ဖြစ်လာတာပါပဲ။နိုင်ငံအချင်းချင်းအဆက်အသွယ်တွေပြတ်ကျတော့ကုန်ကျန်းတွေပြတ်နိုင်ငံခြားကကုန်ကျန်းသွင်းရတဲ့လုပ်ငန်းတွေနှောင့်နှေးတချို့ဆိုပိတ်ပစ်လိုက်ရလို့ကုန်တွေရှားပြီးဈေးတက်ကုန်တာပေါ့။တတိယအချက်ကတော့အခုလောလောဆယ်မြန်မာနိုင်ငံကိုအာဏာသိမ်းထားတဲ့စကစရဲ့မူဝါဒအမားတွေချမှတ်ချက်တွေကြောင့်ပေါ့ဗျာ။ဥပမာဒေါ်လာဈေးကိုညှိနှိုင်းမှုမရှိဘဲပုံသေးသတ်မှတ်လိုက်တာတွေဒေါ်လာနဲ့အယောင်းဝယ်ပိတ်လိုက်တာတွေဒေါ်လာကနေမြန်မာငွေအမြတ်လဲခိုင်းတာစတာတွေပေါ့ဗျာအဲ့ဒါတွေကြောင့်ကုန်စည်နှုန်းတွေကအစမတန်ထိုးတက်လာပြီးငွေကြေးဖောင်းပွားမှုတွေအရှင်းပြင်းပြင်းနဲ့ဖြစ်လာကြတာပဲဖြစ်ပါတယ်ဆိုးကျိုးတွေကဘာတွေလဲအကျိုးသက်ရောက်မှုတွေကတော့ချက်တဲလာတာပေါ့ဗျာဥပမာ
လူတဦးဟာလစဉ်ဝင်ဝဲအနေနဲ့သုံးသိန်းချက်ရရှိရဆိုပါစို့နှစ်သိန်းချက်ကို cost of living အနေနဲ့အသုံးပြုပြီးတော့ပုံငွေတစ်သိန်းချက်ကိုအခြား living standard မြန်မာဖို့ဝယ်ယူသုံးဆဲမယ်ဤပညာပစ္စည်းတွေပညာရေးတွေ make up အလှပြင်ပစ္စည်းတွေအဝတ်အစားနဲ့စားတောက်ဆိုင်တွေမှာသုံးဆဲမယ်လို့ယူဆနိုင်ပါတယ်ဒါပေမဲ့ယုတ်တိယငွေကြေးဖောင်းပွမှုဟာ30ရာခိုင်နှုန်းဖြစ်လာတဲ့အခါမှာနှစ်သိန်းချက်နဲ့အသက်ရှင်ရပ်တည်ရေးအတွက်သုံးဆဲဖို့မလွန်လောက်တော့ပဲနှစ်သိန်း6000ချက်ကိုသုံးဆဲရပြီးအပူငွေဟာ4000ချက်ပဲရှိပါတော့မယ်ဒါအပြင်ဒီ4000ချက်ကလည်းအရင်ကလိုဘိုင်းပါဝါမရှိတော့တဲ့အတွက်ပုံမှန်အပူသုံးဆဲမှုတွေမလုပ်နိုင်တော့ပါဘူးဒီလိုဖြစ်လာတော့လုပ်ငန်းတွေအတွက်လည်းဝယ်လိုအားတွေ spending power တွေကြောင့်ဈေးကွက်အတွင်းငွေကြေးလည်ပတ်မှုတွေလည်းနှေးပါလာပါတော့တယ်ဒီရဲ့ဒုတိယအကျိုးဆက်ကတော့နောက်ထပ်ငွေကြေးဖောင်းပွားမှုတွေကိုထပ်ဖြစ်စေတာပါပဲဘယ်လိုကာကွယ်ရမလဲဒီလို inflation ဖြစ်လာပြီဆိုရင် fix income ရမယ်ရေရှည်ရင်းနှီးမြှုပ်နှံမှုတွေကမကိုက်နိုင်တော့ပါဘူးဒါကြောင့် commodity တွေကိုပဲဝယ်ယူတာပိုပြီးတော့ကောင်းပါတယ်ငွေက inflation ဖြစ်လာတိုင်းတန်ဖိုးတက်လာနိုင်တဲ့အရာတွေကို commodity လို့ခေါ်ပါတယ်ဥပမာရွှေအဖိုးတန်ရတနာနိုင်ငံခြားငွေကြေးစတာတွေပေါ့ဗျာ commodity တွေကိုအတိမတ်ထားလို့တော့မရဘူး commodity တွေလို့လူသိနိုင်ကြလဲဆိုတော့ပထမတစ်ချက်အဲ့ဒီပတ်ဆိုင်မှုတွေဟာတက်တန်းရှိသလားတက်တန်းရှိရင်တော့အဲ့ဒီတက်တန်းကရှိသလားတိုးသလားဆိုတဲ့အချက်ပါနောက်တစ်ချက်ကရှားပါမှုဖြစ်ပါတယ်တက်တန်းရှိရင်တော့တက်တန်းရှိမယ်ဒါမှမဟုတ်တက်တန်းဆိုတာမရှိဘူးရှာရှာပပလီမိတ်တက်တွေဖြစ်မယ်ဆိုရင်အဲ့ဒါကွန်မွန်တတီပါပဲကွန်မွန်တတီဖြစ်နိုင်တဲ့ပစ္စည်းကိုဝယ်ယူစုဆောင်းဖို့တိုက်တွန်းချင်ပါတယ်ကဲလာပါပြီ inflation ရဲ့ကောင်းကျိုးတွေကဘာလဲဘာလို့မရှိမဖြစ်တာလဲတစ်အချက် deflation ငွေကြေးကျုံ့ဝင်ခြင်းတတ်တော့ပူကောင်းတယ်ဒီနေရာမှာ deflation ကိုအချင်းချုပ်ရှင်းပြမယ်inflation တွေကငွေရဲ့ buying power ကျသွားတာ deflation ကျတော့ပစ္စည်းရဲ့ power ကျသွားတာဥပမာမြေတကွက်ကို10သိန်းနဲ့ဝယ်လိုက်တယ်ဆိုပါစို့ဒီမြေကွက်ကနောက်နှစ်မှာ10သိန်းပဲရှိတော့တယ်ဆိုရင် 20% deflation ဖြစ်သွားတာပါပဲအဲ့လိုရောင်းဝယ်နေသမျှမမြတ်ပဲရှုံးနေမယ်ဆိုရင်ငွေမှုခေါင်းပေါင်းမှုနဲ့ကြုံတွေ့ရပါလိမ့်မယ်ဒီတံကိုဂျပန်နိုင်ငံနဲ့US နိုင်ငံတွေကခံစားခဲ့ပူပါတယ်နှစ်အချက်စီးပွားရေးတိုးတက်မှုတွေဖြစ်မယ်ဒါကတော့ရှင်းပါတယ်တက်တမ်းရှိတဲ့ပစ္စည်းဆိုရင်မနစ်ကပစ္စည်းဟာဒီနှစ်မှာပိုပြီးဈေးများနေမှာပါဒါကဝယ်လိုအားနဲ့ဆိုင်နေဆိုပေမဲ့ inflation rate ကြောင့်လည်းပါပါတယ်သုံးအချက်အကျွေးတွေကိုတန်ဖိုးချစေတယ် inflation ဖြစ်နေချိန်မှာအကျွေးဆက်လိုက်ရင်ငွေပမာဏတူနေပေမဲ့အရင်ကပေးရမှာလောက်ခက်ခဲမှုရှိစေတော့မှာမဟုတ်ပါဘူးဥပမာ1990လောက်ကအကျပ်တစ်ထောင်အားမိသားစုတအိမ်ထောင်စာပစ္စည်းပစ္စည်းရတွေဝယ်ဖို့လောက်ရတယ်ဆိုပေမဲ့အခုချိန်မှာတော့လက်ဖက်ရည်ပဲတောက်လို့ရတော့မှာဖြစ်ပါတယ်ကိုအဲ့ဒီအချိန်တုန်းကငွေချေးခဲ့ဘူးတဲ့ပြန်မဆက်ရသေးလို့အခုမှပြန်ဆက်မယ်ဆိုရင်အရန်လူကူနေမှာကိုတွေ့ရမှာဖြစ်ပါတယ်အပေါ်မှာပြောခဲ့တဲ့ကောင်းကျိုးတွေကတစ်အချက်နဲ့နှစ်အချက်ကြောင့် inflation ဟာမရှိလို့လည်းမဖြစ်ဘူးလို့ပြောရခြင်းဖြစ်ပါတယ်ဒါကြောင့်နိုင်ငံတိုင်းနိုင်ငံတိုင်းမှာ inflation rate ကိုလုံးဝပပျောက်အောင်မလုပ်ကြဘဲနဲ့ပုံသေးနှုန်းထားတစ်ခုမှာပဲတည်ငြိမ်နေအောင်လုပ်ထားကြတာဖြစ်ပါတယ် inflation ရဲ့အကြောင်းကိုတည်တည်ချာချာတည်ပြီးဘလို့ကာကွယ်ရမလဲဆိုတာလဲနားလည်သွားလောက်ပြီးတင်ပါတယ်မိတ်ဆွေတို့အတွက်ဒီဗီဒီယိုလေးကဘူးသတရစေတယ်ဆိုရင် like subscribe လေးလုပ်ပေးသွားကြပါဦးခင်ဗျာလိုအပ်တာလေးတွေရှိရင်လဲ comment မှာ man ခဲ့ဆွေးနွေးခဲ့လို့ရပါတယ်တငယ်ချင်းတွေကိုလည်းတည်အောင်ဝေမျှပေးကြပါဦးအားလုံးကိုအထူးကျေးဇူးတင်ပါတယ် good luck